မြန်မာနိုင်ငံမှာစစ်အာဏာသိမ်းပြီးနောက်ပိုင်းစစ်ကောင်စီကိုလက်နက်ကိုင်တော်လှန်နေတဲ့တိုင်းသားတွေထဲမှာချင်းပြည်နယ်လေတခုအပါဝင်ဖြစ်ပါတယ်။မျိုးနယ်ကိုကူရှိတဲ့ချင်းပြည်နယ်ကတော့မြန်မာနိုင်ငံမှာဒုတိယလူဦးရေအ ਨੇ ဆုံးပြည်နယ်တစ်ခုဖြစ်ပေမဲ့2022ခုနှစ်မေလကစတင်ပြီးမျိုးနယ်အများစုမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကိုတူမီသက်သက်တွေနဲ့အလုံးရင်းတိုက်ခိုက်နေကြတာပါ။ချင်းပြည်သားကကွယ်ရေးသက် CDF ဆိုပြီးမျိုးနယ်အစုမှာဖွဲ့စည်းခဲ့ပြီး လူသူလက်နဲ့အင်အားတာလုံးနဲ့စစ်ကောင်စီတပ်ကိုစီအေအယ်ဖျားပေးနိုင်တဲ့အထည်မင်းတပ်မျိုးနယ်ဟာလည်းမြို့နယ်တစ်ခုအဖြစ်បောင်းဝင်ခဲ့ပါတယ်။ဒီလိုစစ်ကောင်စီကိုရရလက်နဲ့နဲ့တိုက်ခိုက်နေတဲ့ဒ Data တွေကသင်းသေး data ကောက်ရေးတစ်ဖက်မင်းသက်ဖွဲဟာမြို့နယ်ရဲ့65ရာခိုင်နှုန်းလောက်ကိုသိမ်းချုပ်နိုင် miş ဖြစ်တယ်လို့အားရအဖွဲရဲ့တည်နေပြန်ကြားရေးတာဝန်ခံဖြစ်သူဆလိုင်းရော်မန်က The 74 Media ကိုပြောပါဗျာ။ ကျွန်တော်တို့60ရာခိုင်နှုန်းဂျိုဂျောတော့ဥမာမင်တက်မြို့နယ်ထဲမှာမင်တက်မြို့ပေါ်၄ရာကွပ်ပေါ့နော်အရှိရာကွပ်အနော်ရာကွပ်စံပြရာကွပ်ဘဝတေးရာကွပ်ပေါ့နော်အဲ၄ရာကွပ်လောက်ပဲ CD အဲ့ဒီစာကားစသွားလာနိုင်တာပါဂျန်နဲ့60ရာခိုင်နှုန်းဆိုဆို95ရာခိုင်နှုန်းလောက်ကိုပဲမင်တက် CDF ကပဲတွားကြိုက်တလို့တွားလာတယ်ပေါ့နော် ဟိုဒါမဲ့တစ်ခုတော့ရှိတာဗောဟိုဆက်ကစတွေကကျွန်တော်တို့ ਨੇ ဘက်ကိုလုံးဝစိတ်ချောင်းထိုးမလာအောင်တော့ကျွန်တော်တို့တားမထားနိုင်ဘူးဗောနော်တို့စိတ်ချောင်းထိုးလာတယ်ပြီရင်တော့တို့ကြာကြာမနေဘဲပြန်သွားကြရဲဗောနော်အဲ့လိုမျိုးတော့ရှိတာဗောဒါပေမဲ့ ਨੇ မြေရာဆိုတော့ဟို CTF မင်တက်က6500ခန်းလောက်ကတော့ ਨੇ မြေရရတော့တွားလာလှုပ်ရှားနိုင်တာပဲကျွန်တော်တို့စိတ်ကြိုက်တွားလာလို့ရကြရဲဗောနော်မင်တက်မြို့နယ်အဲထဲမှာ CTF တစ်ဖွဲ့က ਨੇ မြေစုမိုးထားတာကြောင့်စစ်ကောင်စီတစ်ဖွဲ့တွေဟာလေချောင်းအကူအညီနဲ့စစ်ទីအင်အားဖြည့်တင်းနေရပါတယ် မင်းသမီးမျိုးနဲ့232မိုင်ဝေးတဲ့တီတိန်မျိုးနယ်ထဲမှာရှိတဲ့ဒေတာအခေါ်ကနေဒီတောင်ပေါ်ကိုလွန်ခဲ့တဲ့ဇန်နဝါရီလ16ရက်နေ့ကစစ်ကောင်စီတပ်ဖွဲ့ဝင်စနေဦးလေဒီ ਨੇ ဆင်းသက်လာခဲ့ပြီးလေဒီမပွင့်ခဲ့လို့စစ်သားတအူးဂျောက်သေးပြုတ်ကြတည်ဆုံခဲ့တယ်လို့တတိင်းတွေထပ်ပေါ်ခဲ့ပါတယ်။စီအေအတာဈေးယူထားနိုင်တဲ့အတွက်စစ်ကောင်စီသက်စခန်းတစ်ချို့ကို CDF မင်းသက်ကတနပ်မဖောက်ပဲတင်းယူနိုင်ခဲ့တယ်လို့ဆလိုင်းရော်မန်ကအခုလိုပြောပါတယ် မကွေနုမျိုးသိမ့်တိုက်ပွဲပေါ့မကွေနုစစ်တပ်နဲ့ရဲစခန်းရှိတယ်အဲ့တော့ကျွန်တော်တို့ခု CTF တက်မဟာမူပေါ့ကျွန်တော်တို့ရဲ့တက်မဟာမူကမကွေနုကိုတော့တွားတယ်တနတ်တချက်မှမပေါ့ပင်တော့အကုန်လုံးတိန်လိုက်တယ်ဟိုသူတို့ရဲ့စစ်တပ်တက်ကိုဖမ်းတယ်ဖမ်းပြီးမှနောက်ထပ်အဲ့ဒီလာမဲ့စစ်သားတွေပေါ့နော်ဘူကြီးပေါ့လေခေါ်တယ်ခေါ်ပြီးမှရှင့်ရှင့်လေးလေးမဲပေါ့နော်သူကတနတ်ကိုတစ်ချက်အဘော်တင်လိုက်တယ် ခင်ဗျားတို့စကားမှာရှိတဲ့တဲ့တဲ့ဒီကလုံးကျွန်တော်လို့ချင်နေခင်ဗျားတို့တေမလားတိုက်မလားကြိုက်ရရွေးကျွန်တော်တေတုစင်ခေါ်မိမှငွေကွေမြို့မြို့ရေစခန်ကောစစ်တက်စခန်ကောဒီကလုံးကိုပေါတော့တနက်တစ်ချက်မှမဖောက်ပါမနဲ့အကလုံးတိတ်လိုက်တာပေါ့လေဒီလိုဆေးအတာစီရပ်ယူနိုင်ဖို့အသက်ပေးတော်လံသွားခဲ့တဲ့သူတွေလည်းရှိပါတယ်တိုက်ပွဲစတဲ့ဖြစ်ပွားခဲ့တဲ့အချိန်ကစပြီးစဆောင်ခဲ့တဲ့တော်လံရဲ့တပ်ဖွဲ့ဝင်52ဦးရှိခဲ့ပါပြီ စစ်ကောင်စီတပ်ဖွဲ့ဝင်တွေဘက်ကလည်း350တဲ့မနေ့တိုက်စုံးနိုင်တယ်လို့ CTF မှသက်ကားဆိုပါရယ်အလင်းဝင်ရောက်လာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေ14ခုထိရှိလာပြီဖြစ်ပြီးအရင်ရက်သေးက2ဦဟာစစ်ကောင်စီကိုပြန်လည်တိုက်ခိုက်နေတယ်လို့ဆိုပါရယ်တောတောင်တွေကိုကျွမ်းကျင်ပြီးလူငယ်တွေရဲ့စီလုံးညီညွတ်မှုတွေကြောင့်စစ်ကောင်စီကိုစစ်ရေးအရဖိအားပေးသားနိုင်တယ်လို့စလိုက်ရော်မန်ကဆက်ပြောပါရယ်တောတောင်တပပကျွန်တော်တို့ကျွန်းကျင်တဲ့အတွက်ကြောင့်ကျွန်တော်တို့ဘက်ကအရန်အလိုအထစ်ခိုင်နေခဲ့တာရှိတယ် ပြိတော့တခုရှိတာကျွန်တော်တို့လူငယ်တွေရဲ့တက်တိပေါ့လူငယ်တွေရဲ့အဲ့လိုမုတ်ဆိုးချောင်းတူလို့ပေါ့နော်ကိုသေးတေပစီတယောက်တော့အပါခေါ်သွားမယ်ဆိုတော့စိတ်တက်တဲ့အရှိတူးကြတာပေါ့နော်ဆူဆင်းညွှတ်မှုကောပြီးတော့ဒီတက်တိရှိတာရောနေကြီးမြေတော်တော်တဘာဝတွေပေါ့နော်အဲ့ဒါတွေကကျွန်တော်တို့ရဲ့အကြီးအားတာချက်တွေဖြစ်မယ်ခင်ဗျာ main တမျိုးမှာရှိတဲ့နေမီကန်တိုင်ရင်အမှတ်1945ကို စစ်ကောင်စီရဟန်းရှင်တွေယခုရက်ပိုင်းအတွင်းမကြာခဏဆင်းသက်နေပြီးချင်းသေးတာကကော်ကြီးအဖွဲမင်းသက်နယ်လဲတိုက်ပွဲတွေဖြစ်ပွားနေပါတယ်စစ်ကောင်စီကရရလက်နဲ့နဲ့တော်လန်နေတဲ့မင်းသက်စီရတပ်ဖွဲ့ဝင်တွေဟာမြန်မာနိုင်ငံသွားလုံးမှာရှိတဲ့တော်လန်ရေးအင်အားစုတွေတွေကအင်အားအကောင်ဆောင်အဖွဲတွေထဲပါဝင်နေပြီးအမျိုးသားညီညွတ်ရေးအစိုးရ NUG ကနေလက်နက်ခေယံအကူအညီရယူနိုင်လာရင်ဒီထက်မကပုံမအားကောင်းလာနိုင်တယ်လို့နိုင်ငံရေးလှလှတုံးသက်သူတွေကဆိုပါတယ်